အရာကတော့သူ့မှာမောင်မောင်ဦးနဲ့ရတဲ့ကိုဝင်လွယ်ထားရပြီဆိုတာသိလိုက်ရတဲ့နေ့ကစတာပေါ့ခင်ခင်ကြီးဟာကြောင်းတက်နေရင်သူ့မှာကိုဝင်ရှိနေပြီဆိုတာသိတော့မောင်မောင်ဦးစီကိုအကြောကြောင်ပြောပြခြင်းပေမဲ့မောင်မောင်ဦးကအခုနောက်ပိုင်းတွေမှာစာမေးပွဲအတွက်ပြင်ဆင်နေရလို့ဆိုတဲ့အကြောင်းပြချက်နဲ့ခင်ခင်ကြီးစီကိုစားတော်ပုံမှန်မရေးဘူးလေဗျပြီးတော့စာမေးပွဲတွေပြီးလို့မြို့ကိုပြန်ရောက်မဲ့အချိန်မှလည်းရောက်မလာပဲသူ့ရဲ့တငယ်ချင်းတွေနဲ့အတူမန္တလေးကိုလိုက်သွားပြီးပျော်ပါနေတဲ့ခင်ခင်ကြီးခမမြို့ကိုသူပြန်ရောက်ချိန်မရောက်သေးတော့စိတ်ထဲမှာပိုပြီးစောက်တိရမရဖြစ်နေတာပေါ့ဒါကြောင့်မနေနိုင်တော့ပဲမောင်မောင်ဦးရဲ့အိမ်ကိုလိုက်သွားတဲ့အခါမှာဦးကောင်းမိုးနဲ့တွေ့ပြီးအိမ်မှာသားမရှိဘူးဘာပြောစရာရှိလို့လဲသူ့ကိုမှားခဲ့လို့ရင်းရင်သီးသီးပြောတော့ခင်ခင်ကြီးခမလည်းဘာမှပြောစရာမရှိပါဘူးလို့ပြောခဲ့ပြီးပြန်လာခဲ့တယ်ဒါပေမဲ့ကံကောင်းခြင်းတော့လမ်းမှာမန္တလေးကနေရေနံချောင်းကိုရောက်လာတဲ့မောင်မောင်ဦးနဲ့ဆုံမိသွားတယ်ဗျမောင်မောင်ဦးကိုမြင်တော့ခင်ခင်ကြီးကလည်းအားတက်သွားပြီးသူ့မှာဘလောက်အထိဒုက္ခရောက်နေကြောင်းငိုယိုပြီးပြောတာပေါ့ပြီးတော့ခုသူ့မှာလည်းမောင်မောင်ဦးနဲ့ရတဲ့ကိုဝင်ရှိနေပြီလို့ပြောလိုက်ရောမောင်မောင်ဦးတယောက်သဘောမကျဘူးဖြစ်နေတဲ့မောင်မောင်ဦးဟာခင်ခင်ကြီးကိုမချစ်လို့တော့မဟုတ်ပေမဲ့သူကိုယ်တိုင်ကလွတ်လွတ်လပ်လပ်နဲ့ပွေပွေရှုပ်ရှုပ်နေခြင်းနဲ့သူမျိုးဆိုပါတော့အခုလဲကြောင်းပြီးသွားလို့တငယ်ချင်းနေနဲ့မန္တလေးကိုလိုက်သွားပျော်ပါနေတော့အေမီမြန်ဆိုတဲ့ကောင်မလေးနဲ့တွေ့ရင်အကြည့်ဆိုင်နေတယ်ဆိုလဲမမားဘူးဗျအေမီမြန်တို့မိဘတွေဟာမန္တလေးမှာပတ်စံချမ်းသာတဲ့မျိုးရိုးတွေဖြစ်ပြီးသူ့အမေဒေါ်သူသာနဲ့တောင်ဆိုရိမ်မျိုးရိပ်မကင်းကြဘူးတဲ့ဒါကြောင့်မောင်မောင်ဦးကလည်းတွင်းရိုးဆိုတဲ့မျိုးကုံနဲ့ဒေါ်သူသာရဲ့သားဆိုတဲ့အရှင်ကြောင့်အေမီမြန်ကိုဝင်လုံးဖို့အဆင်ပြေနေတာပေါ့ဗျာနောက်ပြီးအေမီမြန်တို့မိသားစုကိုတောင်ရေနံချောင်းကိုလဲလာခဲ့ဖို့ဖိတ်ထားခဲ့သေးတယ်ဆိုပဲအခုတော့ရေနံချောင်းကိုပြန်ရောက်ရောက်ချင်းခင်ခင်ကြီးနဲ့သူ့မှာကလေးရှိနေပြီလို့လည်းသိရရောသူ့စိတ်ထဲမှာဘဝင်မကျဖြစ်နေတယ်ဆိုပါတော့ဗျာအဲဒီလိုချိန်မှာရေနသာအင်ကြီးကဥအောင်ခန်းကတော့တော်တော်လေးဒေါသတွေထွက်နေတယ်ဘာကြောင့်လဲဆိုရင်ဥအောင်ခန်းရဲ့လူယုံဥထွန်းခင်ရဲ့ပြောပြချက်အရသူတို့စီကိုစာနာဆောင်လေးမူပြီးပို့လိုက်တဲ့သူဟာဥကောင်းမိုးရဲ့လက်ချက်ဆိုတာတေချာသိလိုက်ရတာကြောင့်ပဲဒါကြောင့်ဥအောင်ခန်းကလည်းသူတို့မိသားစုကိုဒုက္ခပေးဖို့နီလန်းတစ်ခုကြံတယ်ဗျအဲ့ဒါကတော့ဥကောမိုးကိုဒိုင်ရိုက်တုတ်ပြန်တာမဟုတ်ပဲဥကောမိုးရဲ့ဇနီးဒေါ်သူသာအလုပ်လုပ်တဲ့ပွဲရုံကိုအမြင့်ပြုတ်အောင်လုပ်ဖို့ကြံတာပဲသူတို့အင်ရစီးပွားရေးဟာအစအစအရာရာကျဆင်းနေပြီးဒေါ်သူသာအလုပ်လုပ်နေလို့သာထမင်းနှက်မှန်နေတယ်ဆိုတာဥအောင်ခန်းကသိချာသိတယ်ဒေါ်သူသာအနေနဲ့ကလည်းပွဲရုံကိုဦးလေးဖြစ်သူနဲ့အတူစက်တူတွဲလုပ်တဲ့သာပြောတာပတ်စံကိုတော့ဗဇက်ထဲပဲထည့်ထားပြီးတကယ်တမ်းကအများကြီးထည့်မထားနိုင်ပါဘူးဘာကြောင့်လဲဆိုရင်သားဖြစ်သူရဲ့ပညာရေးကြောင့်ကုန်ကြရတဲ့ငွေဟာမနှဲသလိုသူတို့စားဝတ်နေရေးအတွက်ကုန်ကြစရိတ်ကလည်းနှဲတာမှမဟုတ်ပဲဗျ။ယောက်ျားဖြစ်သူကအရက်တောက်ဖို့နဲ့ဥအောင်ခန်းတို့ကိုဒုက္ခပေးဖို့လောက်ပဲတည်ပြီးအိမ်ရဲ့တာဝန်ဝတရားတွေကိုတော့ဒေါ်သူသားတယောက်ထဲဒိုင်ခံပြီးလုပ်နေရရှာတယ်။ဥအောင်ခန်းတို့ရဲ့ရေနသာဆန်အိမ်နဲ့ပတ်သက်လာရင်လဲဒေါ်သူသားဟာယောက်ျားဖြစ်သူကိုဘယ်တော့မှသဘောမကျခဲ့သလိုအခုလိုမိသားစုစားဝတ်နေရေးအထီးပါသူနဲ့မဆိုင်သလိုလုပ်နေတော့သူကပဲပွဲရုံမှာအလုထွက်လုံနေရတာပေါ့ဒါပေမဲ့စောစောကပြောသလိုကုံကြစေးကကြီးမတော့သူ့ရဲ့လှုပ်စာကဦးကောင်းမိုးရဲ့အရဖိုးတော်တာပဲရပြီးတားဖြစ်သူပညာရေးအတွက်ကုံကြစေးကိုတော့ရှိတာတွေပေါင်နှံရောင်းချပြီးအစင်ပြေသလိုပဲဖြည့်ရှင်းထားရတယ်အခုလဲတားဖြစ်သူကရေနံချောင်းကိုပြန်ရောက်ပြီးကျောင်းပြန်တက်ရင်ပတ်စံပေးလိုက်ဖို့အတွက်အိမ်ရဲ့ပရိဘောကပစ္စည်းတွေကိုဥကျင်စိန်တီမှာငွေတရာနဲ့ပေါင်ထားလိုက်ပြီးအိမ်ထဲကပရိဘောကပစ္စည်းတွေကိုတော့တားဖြစ်သူမျက်နှာငယ်မှာစိုးလို့သူမျိုးကပြန်လာတဲ့ရက်မှလာယူပါဆိုပြီးဂရီပေးထားလိုက်တာပေါ့ဗျာဒါကိုတခြားသိတဲ့ဥအောင်ခန့်ဟာဒေါ်သူစာအလုပ်လုပ်နေတဲ့ဝင်းတော်တာပွဲရုံရဲ့ဘေးချင်းကပ်ရဲ့အရင်ပွဲရုံဟောင်းပိုင်ရှင်ဥမောင်ကလေးကိုခေါ်ပြီးငွေထုတ်ချေးလိုက်တယ်ဥမောင်ကလေးဟာဒေါ်သူစာတို့ပွဲရုံမလုပ်ခင်ကတည်းကအောင်မြင်ခဲ့တဲ့ပွဲရုံပိုင်ရှင်ဆိုလဲမမာဘူးပေါ့နောက်ပိုင်းမှာတော့သူဟာတောက်လိုက်စားလိုက်နဲ့ပေပေတေတေနေနေတော့လက်ရှိပွဲရုံကလည်းအလုံးမဖြစ်တဲ့အချိန်မှာဒေါ်သူစာရဲ့ဦးလေးတို့ရဲ့ပွဲရုံကသူ့ကိုကြော်တက်သွားတယ်ဆိုပါတော့အခုဦးမောင်ကလေးကသူ့ပေးတည်ခဲ့တာတွေကိုနောင်တရနေပြီပွဲရုံကိုဖိဖိစီစီပြန်လုပ်ချင်ပေမဲ့အရင်နှီးမရှိလို့ဒီတိုင်းထိုင်ကြည့်နေရတဲ့အဖြစ်ရောက်နေတာပေါ့ဒါကြောင့်ဦးအောင်ခန်းကသူ့ကိုအရင်နှီးနေနဲ့ငွေတစ်သောင်းကိုစိုက်ထုတ်ပေးလိုက်ပြီးဘလို့နှီးနေပဲနေနေဒေါ်သူသာတို့ရဲ့ပွဲရုံကိုအမြင့်ပြတ်ဖြုတ်ပေးဖို့ခိုင်းလိုက်တယ်အဲ့ဒီချိန်မှာဒေါ်သူသာခမပွဲရုံပါရှင်ဦးလေးဖြစ်သူနဲ့ပြဿနာတက်နေတယ်ဗျသူဟာသားဖြစ်သူကိုပေးလိုက်ဖို့အိမ်ထဲကပရိဘောကပစ္စည်းတွေကိုပေါင်ထံခဲ့တဲ့ငွေတရာကိုဦးလေးဖြစ်သူကသူတို့ပွဲရုံကငွေတွေအလဲသုံးစားလုပ်တယ်လို့ထင်သွားတာကြောင့်ပဲဒေါ်သူသာဘလို့ပဲရှင်းပြရှင်းပြလက်မခံတာကြောင့်
သူ့အနေနဲ့ဒီပွဲရုံအလောက်ကထွက်လိုက်ရုံပြင်တခြားမရှိတော့ဘူးပေါ့တာပြည့်သူမောင်မောင်ဦးရဲ့အပြောအရနောက်ရက်တွေမှာမန္တလေးကအေမီမြိုင်တို့မိသားစုတွေသူ့အိမ်ကိုအလဲလာကြမယ်ဆိုတော့ဒေါ်သူသားခမရတားကိုမျက်နှာမငယ်ရအောင်လို့သူတို့အိမ်ကြီးကိုအတက်နိုင်ဆုံးပြုပြင်ရှာပါသေးတယ်ဒါပေမဲ့နှစ်ပေါင်းများစွာယိုရင်းနေတဲ့အိမ်ကြီးကိုတရက်နှစ်ရက်လောက်နဲ့ဘလို့ပြင်ဆင်လို့ရပါမလဲဒီလိုနဲ့အေမီမြိုင်တို့မိသားစုရေနံချောင်းကိုရောက်တဲ့အချိန်မှာတော့မောင်မောင်ဦးတို့အချင်းတွေကိုကြည့်ပြီးအထင်သေးသွားကြတာတော့အမှန်ပဲဗျအရင်ကမောင်မောင်ဦးဟာတွင်ယုံမျိုးဖြစ်တာကြောင့်ရယ်မင်းမျိုးဝင်းတွေဖြစ်တဲ့ဒေါ်သူသားရဲ့သားဖြစ်တာကြောင့်ရယ်ကြောင့်ညနေသားဘေးခံခဲ့ရပေမဲ့သူတို့ကိုယ်တိုင်ရေနံချောင်းကိုရောက်တဲ့အခါမောင်မောင်ဦးရဲ့မိသားစုအချင်းတွေအမှန်ကိုသိလိုက်ရတာကြောင့်အေမီမြန်ကိုယ်တိုင်ကမောင်မောင်ဦးကိုခက်ခွာခွာဖြစ်သွားတယ်ဆိုပဲဒါပေမဲ့မောင်မောင်ဦးကတော့ရေနံချောင်းကိုရောက်လာတဲ့အေမီမြန်ကိုအတက်နိုင်ဆုံးသူ့ဘက်ကနေအဲဝတ်ကြည့်ပုံအောင်လို့မျိုးအနှံ့လိုက်ပို့ပေးပြီးအေမီမြန်ကိုအတက်နိုင်ဆုံးချင်းကပ်ခဲ့သေးတယ်ဗျဒါတွေကိုတမျိုးတည်းနေတဲ့ခင်ခင်ကြီးကကြားတော့မောင်မောင်ဦးနဲ့နောက်တစ်ကြိမ်တွေ့တဲ့အခါမှာအေမီမြန်အကြောင်းကိုသတိပေးပြောခဲ့ပြီးသူ့ကိုပဲလက်ထပ်ယူဖို့တောင်းပန်တာပေါ့မောင်မောင်ဦးကလည်းအေမီမြန်ဟာသူ့အိမ်ရဲ့အချင်းတွေကိုသိသွားတာကြောင့်သူ့ကိုခွာသွားတဲ့အချိန်မှာပဲခင်ခင်ကြီးအနေနဲ့သူ့ကိုဘလောက်ထိချစ်တယ်ဆိုတာသိလာရတယ်ဒါကြောင့်ခင်ခင်ကြီးကိုလက်ထပ်ဖို့အတွက်ပြင်ဆင်စရာရှိတာတွေပြင်ဆင်ဖို့အချိန်နှလားလောက်ပဲပေးပါလို့ပြောပြီးရေနံချောင်းမျိုးကနေထွက်သွားတဲ့သူတို့အဲ့ဒီလိုတွေဖြစ်နေတဲ့အချိန်ရေနသာအင်ကြီးမှာခင်မောင်ညွန့်တယောက်ပြန်ရောက်လာတယ်ဗျခင်မောင်ညွန့်ဟာအစာပိုင်းကတော့မဝင်းကြီးကိုယူပြီးကြောင်းတက်ရင်အလုံးလုံးဖို့တွေးထားပေမဲ့တကယ်တမ်းဖားခင်ဖြစ်သူစီကနေငွေရောက်မလာတာကြောင့်မဝင်းကြီးကိုယူဖို့နေနေသားသားမြို့မှာတယောက်ထက်စားဖို့တော့အနိုင်နိုင်ဖြစ်နေတာပေါ့မြို့မှာကြောင်းသွားတက်တဲ့သူတွေဟာအိမ်ကနေတာငွေမထောက်ပံ့နိုင်မှုဆိုရင်နေတရားစားစရာမလွယ်ကူဘူးဗျသူအနေနဲ့မြို့မှာတယောက်ထက်ကျောင်းတစ်ဖက်နဲ့အနေစင်းရဲ့အစားစင်းရဲ့တံကိုမခံနိုင်တာကြောင့်အိမ်ကိုပြန်ရောက်လာတဲ့ဆိုလဲမမာဘူးပေါ့ဦးအောင်ခန်းကတော့အစာပိုင်းမှာတားဖြစ်သူကိုလက်မခံဘူးလို့ပြောပေမဲ့ခင်မောင်ညို့ဟာဖေးဖြစ်သူရဲ့ဆန္ဒအတိုင်းနေပါမယ်လို့ကတိပေးလိုက်မှလက်ခံတယ်ဆိုပါတော့နောက်တော့ဖေးစီစင်းတဲ့အတိုင်းဘီလက်မှာပညာသင်ဖို့ပြင်းနေတော့ခင်ခင်ကြီးကရောက်လာပြီးမဝင်းကြီးကိုရောဘလို့လုံးမလဲလို့အကူဖြစ်သူကိုမေးလိုက်တာပေါ့ခင်မောင်ညို့ဟာမဝင်းကြီးရဲ့အကြောင်းကိုစကားတော်ဆက်မပြောတော့ဘဲဖေးဖြစ်သူရဲ့ဆန္ဒအတိုင်းဘီလက်ကိုပညာသင်ဖို့သွားတော့တယ်ခင်မောင်ညို့တို့ဘီလက်ကိုကြောင်းသွားတဲ့အချိန်မှာခင်ခင်ကြီးရဲ့ပြဿနာကပေါ်လာတယ်ဗျအဲ့ဒါကတော့ခင်ခင်ကြီးရဲ့တငယ်ချင်းဖြစ်သူကနေစပြီးသူ့မှာကိုယ်ဝန်ရှိနေတဲ့အကြောင်းလူတွေတဖြည်းဖြည်းသိသွားပြီးတမျိုးလုံးကိုပြန်သွားတော့တာပဲအပြင်မှာအဲ့ဒီလူတွေသတင်းတွေပွားထားနေမှမေဖြစ်သူတော်များလေးကသတင်းကြားပြီးခင်ခင်ကြီးကိုမေးတာပေါ့ခင်ခင်ကြီးရဲ့ကိုဝန်ဟာမောင်မောင်ဦးနဲ့ရတဲ့ကိုဝန်မှန်းသိသွားတော့စူတာပေါ့ဗျာ။ဒါမင်းနှစ်ယောက်ခန်းထဲမှာအဲ့ဒီလူမျိုးအခြေအတင်ဖြစ်နေတော့အပြင်ကနေရောက်လာတဲ့ဦးအောင်ခန့်ဟာအခန်းတကားဝါးကနေပဲအဖြစ်ပြက်ဆုံးကိုတီးလိုက်ရတယ်။ဒီတော့သူ့ရန်သူတော်ရဲ့သားနဲ့မှကိုဝန်ရတဲ့သမီးဖြစ်သူကိုဘလို့မှခွင့်မလွတ်နိုင်ပဲအိမ်ပေါ်ကနေနှင်ချလိုက်ပါလေရောဗျာ။အဲ့ဒီလိုသူတို့သားဖတ်အခြေအနေကိုကြည့်ပြီးဒေါ်မြလေးဟာမူးမေ့သတိလျက်သွားတယ်ဆိုပဲဗျာ။ခင်ခင်ကြီးကလည်းရေနသာအင်ကြီးကနေညာကြီးမင်းကြီးမိုးရွာထဲမှာခွေးတကောင်လိုနှင်ထုတ်ခံလိုက်ရတာပေါ့မောင်မောင်ဦးဂရီပေးထားတဲ့အချိန်နှစ်လားကလည်းပြည့်သွားတာကြောင့်ခင်ခင်ကြီးကလည်းဘာမှစဉ်းစားမနေတော့ပဲမြင်းလည်းတစည်းကိုငါပြီးဦးကောင်မိုးတို့အိမ်ဘက်ကိုထွက်လာခဲ့တယ်ကန်ဆိုးကျင်တော့အဲ့ဒီညကမောင်မောင်ဦးနဲ့မတွေ့ခဲ့ပဲဦးကောင်မိုးနဲ့ပဲတွေ့ခဲ့လေဗျဦးကောင်မိုးဟာတာဖြစ်သူနဲ့ခင်ခင်ကြီးတို့ရဲ့အကြောင်းကိုအရေးမိုးလောက်တော့သိပေမဲ့အခုလိုမိုးရွာနေတဲ့အချိန်ညာကြီးမှာခင်ခင်ကြီးတယောက်သူ့အိမ်ကိုရောက်လာတယ်ဆိုတော့အံ့ဩလို့ပေါ့ဒါပေမဲ့သူ့ကိုခြံထဲတောင်ဝင်မခံပဲခြံဝါးကနေပဲသူသားဟာရန်ကုန်ကနေပြန်မလာသေးဘူးပြောစရာရှိရင်သူပြန်ရောက်မှလာခဲ့ဆိုပြီးရင်းရင်သီးသီးပဲပြောလှလိုက်တယ်ဒီလိုနဲ့ပဲခင်ခင်ကြီးရဲ့နောက်ဆုံးအားကိုးရာဖြစ်တဲ့မောင်မောင်ဦးကပါအိမ်မှာမရှိတော့ဘူးဆိုတော့ဇလန်းကပြက်ရော်ပေါ့ဒါကြောင့်မိုးရော်ထဲမှာပဲပြန်လာခဲ့ရင်ပင်းချောင်းထဲကိုခုံချပြီးကိုကိုကိုတတ်တည်ဖို့ဆုံးဖြတ်လိုက်တယ်ဗျခင်ခင်ကြီးတယောက်ချောင်းနဲ့ဆင်းသွားတာကိုမိုးအေးအေးနဲ့ချောင်းဝေးမှာအုပ်စုလိုက်ကြီးတရှင်းဆိုနေတဲ့ကိုညိုထွန်းတို့အဖွဲကတွေ့သွားတယ်။အစာပိုင်းကတော့မထူးဆန်းသလိုကြည့်နေပေမဲ့တဖြည်းဖြည်းရေနဲ့ထဲကိုဆင်းသွားတဲ့မိန်းကလေးကိုမြင်တော့ကိုညိုထွန်းဟာအလံတရားနဲ့ရက်လိုက်ပြီးချောင်းထဲကိုဆင်းဆယ်ခဲ့တယ်။သူ့လက်ထဲမှာမိန်းမျောနေတဲ့မိန်းကလေးကိုသေချာကြည့်လိုက်တော့သူတို့တွေရွှေမင်းသမီးလေးလို့တင်စားခေါ်ဝေါ်နေကြတဲ့ခင်ခင်ကြီးမှသိလိုက်ရတော့အံ့ဩလို့ပေါ့ဗျာ။နောက်ရက်တွေမှာတော့ရေနံချောင်းမျိုးကနေခင်ခင်ကြီးတယောက်တရင်အစနာရှာမရအောင်ကိုပျောက်သွားတယ်။သူပျောက်သွားတဲ့နောက်တည့်ရက်မှာမောင်မောင်ဦးဟာမြို့ကိုပြန်ရောက်လာပြီးခင်ခင်ကြီးရဲ့တရင်တွေကိုကြားတော့ဇေနသာအင်ကြီးစီကိုသွားပြီး
တွေးခွင်တောင်းတာပေါ့မောင်မောင်ဦးရဲ့စိတ်ထဲမှာတော့ဥအောင်ခန့်ဟာတမိဖြစ်သူအပေါ်ဒီလောက်ရရဆက်ဆက်လုံးမယ်မထင်ပဲတနေရာရာမှာပဲဖွဲ့ထားတယ်လို့ထင်တာဗျဒါကြောင့်ရင်းနှီးသားအင်ကြီးကိုရောက်တဲ့အခါမှာဥအောင်ခန့်နဲ့တွေ့ပြီးခင်ခင်ကြီးနဲ့တွေ့ပြရစေလို့ပြောပေမဲ့ဥအောင်ခန့်ရဲ့လူယုံဥထုံးခင်ဆိုတဲ့လူကြီးရဲ့ခြံထဲကဆွဲထုတ်ခြင်းကိုပဲခံလိုက်ရတယ်မောင်မောင်ဦးတယောက်ခြံကိုရောက်လာပြီးတဲ့နောက်မှာတော့ဥအောင်ခန့်ဟာပထမဆုံးအနေနဲ့သူ့ရဲ့တွက်ကိန်းမှားသွားပြီဆိုတာသိလိုက်ရတယ်ဘာလို့လဲဆိုရင်သူ့ရန်သူတော်ရဲ့သားဟာတမိဖြစ်သူကိုကြောရယုံမဲကြံနေတယ်ထင်လို့သမီးဖြစ်သူပေါ့ဒီလောက်ထိမိုက်ရသလားဆိုတဲ့စိတ်နဲ့အိမ်ကနေရရဆက်ဆက်နှင်ထုတ်လိုက်ပေမဲ့အခုမောင်မောင်ဦးဟာအိမ်ရဲ့ထိရောက်လာပြီးသမီးကိုတွေးခွင်တောင်းတော့သူထင်ထားတယ်လို့မဟုတ်မှန်းသိလိုက်ရတယ်။ဒါပေမဲ့ခင်ခင်ကြီးကတော့ဘယ်စီရောက်နေမှမသိတော့ဘူးဆိုပါတော့။ဒေါ်မြာလေးနဲ့အိမ်သားတွေဟာဥအောင်ခန့်မသိအောင်လိုက်ရှာကြပေမဲ့ဘာသတင်းမှမရရှိပဲနေတဲ့အချိန်မှာဒေါ်မြာလေးရဲ့အမေဒေါ်စောမင်းဟာညီဖြစ်သူရဲ့စိတ်နဲ့အိပ်ရာထဲကိုလဲနေပြီ။ဒေါ်စောမင်းဟာမည်ဖြစ်သူကိုအလွန်ချစ်တာကြောင့်သူဘလိုပဲဖြစ်နေနေသူမည်သူလက်ခံနိုင်နေပေါ့အဲဒီနောက်ရမှာတိန်လုံးဥအောင်ခန့်ကိုဘသူကားမှစကားမပြောရကြပေမဲ့ဒေါ်စောမင်းကတော့ဥအောင်ခန့်ကိုပြင်းပြင်းထန်ထန်ကိုစူပူပြီးသူမည်ကိုချက်ချင်းရှာပေးဖို့ပြောတယ်နောက်ရတွေမှာတော့အသက်ရွယ်ကြီးတာရောမည်ဖြစ်သူရဲ့စိတ်ကြောင့်ရောစိတ်ထောင်းကိုကြီးဖြစ်ပြီးအိပ်ရာထဲလဲသွားတယ်ဆိုပါတော့ဗျာရင်းနှီးသားအင်ကြီးမှအဲဒီလိုတွေဖြစ်နေတဲ့အချိန်ခင်ခင်ကြီးကတော့ညှို့ထုံးရဲ့အမဝန်းကွဲနေထိုင်တဲ့ကျော်ဘောင်းဘေးကရွာလေးတွေရမှာရောက်နေပြီးကလေးကိုလည်းအဲ့ဒီရွာလေးမှာပဲမွေးလိုက်တယ်ဆိုပါတော့ညိုထွန်းဆိုတာကလည်းတခြားသူမဟုတ်ဘူးမဝင်းကြီးရဲ့အကိုပဲညိုထွန်းရဲ့ဖေဖြစ်သူဟာဥအောင်ခန့်ရဲ့ရေနံတွင်းမှာရေနံတုနေရင်တွင်းညက်ပြီးတည်သွားခဲ့တယ်အဲ့ဒီတော့ဥအောင်ခန့်ဟာညိုထွန်းကိုမွေးစားဖို့လှုပ်ခဲ့ပေမဲ့သူ့အဖေတွင်းညက်ပြီးတည်ဆုံးတာကိုတော့ရော်ကြီးထိုက်တိုက်တန်တန်မပေးခဲ့ဘူးတည်းဗျအဲ့ဒီကိစ္စကြောင့်ညိုထွန်းနဲ့ဥအောင်ခန့်တို့စကားများကြပြီးသူ့ကိုမွေးစားမယ်ဆိုတဲ့အစီအစဉ်လဲပြတ်သွားခဲ့တယ်ဆိုပါတော့နောက်ပိုင်းမှာတယောက်ထက်ဖြစ်နေတဲ့ညိုထွန်းကိုမဝင်းကြီးရဲ့အဖေဥတာကျော်ကပဲမွေးစားလိုက်တယ်ပြီးတော့ထူးဆန်းတာတစ်ခုကညိုထွန်းဟာဟိုးငငယ်လေးကလေးကနေခင်ခင်ကြီးကိုတစ်ဖက်သက်စိတ်ဝင်စားနေခဲ့တာပဲခင်ခင်ကြီးနဲ့ပတ်သက်တဲ့အသေးစိတ်ကစအကုန်မှတ်မိနေပေမဲ့သူတို့နှစ်ယောက်ရဲ့ဘဝဟာတယောက်နဲ့တယောက်အလန်းကွာလွန်းလို့တခြားသူတွေလိုပဲခင်ခင်ကြီးကိုအဝေးကနေမြင်ရတဲ့ရွှေမင်းသမီးလေးဖြစ်ပဲသဘောထားခဲ့တယ်ဆိုပါတော့ဗျာညိုထွန်းနဲ့ဥအောင်ခန့်ပြဿနာဖြစ်ခဲ့ရတာတွေမွေးစားဖို့လုပ်တာတွေကိုခင်ခင်ကြီးကအခုမှသိရတော့အံ့ဩလို့မဆုံးဘူးပေါ့ပြီးတော့ညိုထွန်းဟာခင်ခင်ကြီးနဲ့ပတ်သက်ပြီးအစားအသောက်အရာခရူးဆိုင်တယ်ဆိုပေမဲ့အဲ့ဒီအဆင့်ထက်တော့မပိုခဲ့ဘူးသူ့ရဲ့အသက်သခင်ဆိုပြီးအခွင့်အရေးယူတာတွေဘာတွေမရှိသလိုအဲ့ဒီအတွက်လဲစကားနဲ့တောင်ဂုံဖော်ပြီးပြောဆိုခဲ့ခြင်းမရှိဘူးရဲ့ဗျသူဟာမထင်မှာပဲခင်ခင်ကြီးကိုအခုလိုကယ်ဆယ်ခွင့်ရလို့သူ့ကိုယ်သူကျင့်တဲ့နေရုံကလွဲပြီးတခြားမျောလင်းချက်တွေမထားဘူးပေါ့ဗျာညိုထွန်းဟာသူ့ရဲ့အပေါ်ဒီလောက်ထိလေးလေးနက်နက်စိတ်ထားတာမြင်တော့ခင်ခင်ကြီးရဲ့ရင်ထဲမှာလဲတော်တော်လေးကိုလှုပ်လှုပ်ရှားရှားဖြစ်တော်တယ်ဆိုပဲအဲ့ဒီနောက်တော့ရင်သာအင်ကဥထုံးခင်ကမဝင်းရီတို့ကနေတဆင့်နောက်ရောက်ခန်းလာရင်ခင်ခင်ကြီးနေတဲ့အိမ်ကိုတည်သွားတယ်ဗျခင်ခင်ကြီးနေတဲ့အိမ်ကိုလည်းတည်ရရောချက်ချင်းဥအောင်ခန့်စီသွားပြီးပြောပြတာပေါ့အိမ်မှာဒေါ်စောမင်းကလည်းမိဖြစ်သူရဲ့စိတ်နဲ့အိပ်ရာထဲဘုံဘုံလဲပြီးတေဂါနီးဖြစ်နေပြီတော်မြာလေးကလည်းတေဂါနီမအေဖြစ်သူကြောင့်ရောပျောက်နေတဲ့သမီးရောကြောင့်ကြာရင်သူလဲအိရာတဲ့လဲမဲ့ကိန်းစိုက်လာပြီဆိုပါတော့ဗျာသမီးဖြစ်သူရဲ့နေရာကိုလည်းသိရရောဥအောင်ခန့်ကချက်ချင်းသွားခေါ်ခိုင်းတယ်ဒါပေမဲ့သူကသမီးကိုပဲခေါ်ခဲ့ဖို့ပြောပြီးသူနဲ့ပတ်သက်တဲ့အဆွဲပွားတွေကိုတော့ခေါ်မလာနဲ့လို့ပြောလိုက်တာကြောင့်ကလေးကိုခေါ်လာခဲ့လို့မရဘူးဆိုတဲ့သဘောပေါ့ဗျာဒါကြောင့်ဥထုံးခင်ဥမောင်ကလေးတို့ကခင်ခင်ကြီးနေတဲ့ရွာထိသွားပြီးဘွားဖြစ်သူဒေါ်စောင်းမင်းအသက်အသန့်ဖြစ်နေလို့လိုက်ခဲ့ပါဆိုပြီးခေါ်သွားကြတယ်။ကလေးကိုတော့ဥအောင်ခန့်ကလက်မခံနိုင်တာကြောင့်ဥမောင်ကလေးကပဲလောလောဆယ်မွေးစားထားလိုက်မယ်ပေါ့။ပြီးမှအချင်းလေးတွေတီတီငိမ့်ငိမ့်ပြန်ဖြစ်ပြီဆိုမှကလေးကိုပြန်လာခိုးဖို့ပြောတော့ခင်ခင်ကြီးကလည်းလက်ခံလိုက်ရတယ်ဆိုပါတော့ဗျာ။ခင်ခင်ကြီးဟာရင်းနှီးသားကိုပြန်ရောက်တဲ့အခါမှာပဲဘွားဖြစ်သူကဆုံးသွားတယ်ဗျ။ဒီလိုနဲ့ပဲခင်ခင်ကြီးတယောက်ပျောက်နေရကနေရင်းနှီးသားအင်ကြီးကိုပြန်ရောက်လာပြီဆိုပြီးမြို့ထဲမှာနာမည်ကြီးနေပြန်ရောဗျဒါပေမဲ့အဲ့ဒီချိန်မှာမောင်မောင်ဦးကရေနံချောင်းမှာမရှိတော့ဘူးသူကလည်းခင်ခင်ကြီးကိုဥအောင်ခန့်တို့ကဖွဲ့ထားတယ်ပဲထင်ပြီးစိတ်ညစ်ညစ်နဲ့တငယ်ချင်းတွေနဲ့အတူတောင်းရင်စားရင်အဲ့ဒီညပိုင်းမှာပြစ်တသားမှခင်တန်းတို့အိမ်ကိုရောက်သွားတယ်ဗျခင်တန်းတို့ဆိုတာတကယ်တော့သူ့အဖေရဲ့မယဉ်ငယ်ပဲဒါနဲ့နောက်ရရောက်မှဥကောင်းမို့ဟာခင်တန်းတို့အိမ်ကိုလာပြီး
တကားကိုဖွင့်တဲ့အချိန်မောင်မောင်ဦးဟာဘသူဘဝမှမသိပဲဒုံးနဲ့ရိုက်ထည့်လိုက်တာဦးကောင်းမို့တယောက်ခေါင်းကွဲပြီးမိတ်လဲသွားပါလေရောလားမိတ်လဲသွားမှကြီးမိလိုက်တော့သူ့အဖေမှန်သိလိုက်ရပြီမိမပြက်တယောက်အိမ်မှာတာဖနေရအခုလိုမျိုးဖြစ်နေတယ်ဆိုတာလူကြားလို့မှမကောင်းမို့မောင်မောင်ဦးကရှက်ပြီးဖေအေးကိုဒီတိုင်းပြစ်ထားခဲ့ရင်ရေနံကျောင်းမျိုးကနေတခါတည်းထွက်သွားတော့တယ်ဗျခင်ခင်ကြီးနဲ့မောင်မောင်ဦးဟာရေနံကျောင်းမျိုးကနေတချိန်တည်းလိုလိုမှပျောက်သွားတာကြောင့်တချို့လူတွေကသူတို့နှစ်ယောက်ကိုခိုးပြေးသွားပြီလို့တော့ပြောနေကြတယ်။ခင်ခင်ကြီးကလည်းညှို့ထုံးရဲ့ကျေးဇူးကြောင့်အသက်မသေးခဲ့ပင်သူ့အမရွာလေးမှာကလေးတစ်ဖက်နဲ့ဒုက္ခရောက်နေတဲ့အချိန်မောင်မောင်ဦးကိုတော့သတိရတန်းတားခဲ့သေးတယ်။ဒါပေမဲ့မောင်မောင်ဦးဟာသူ့စီကိုရောက်မလာတဲ့အပြင်ရေနံကျောင်းကနေပါတခါတည်းထွက်သွားတယ်ဆိုတဲ့သတင်းကိုကြားတော့သူ့ကိုတာဝန်မယူခြင်းလို့ရှောင်နေတယ်ပဲထင်ပြီးတော်တော်လေးကိုနာကြီးသွားတယ်ဗျ။အဲဒီနောက်မှာသူဟာမောင်မောင်ဦးဆိုတဲ့အတန်းကိုမကြားကျင်လောက်အောင်ဖြစ်သွားပြီးသူနဲ့ပတ်သက်တဲ့အရာရာတိုင်းကိုလည်းမေ့ပြဖို့ကြိုးစားတာပေါ့ခင်ကြီးရဲ့တမိဖြစ်သူကိုလည်းပိုးရုံပါရှင်ဦးမောင်ကလေးတို့လင်မယားနှစ်ယောက်ကမွေးစားခြင်းလို့မွေးစားတာမဟုတ်ဘူးအကျိုးရလဒ်ကိုကြည့်ပြီးမွေးစားတယ်လို့ပြောရမယ်ဘာကြောင့်လဲဆိုရင်သူတို့မွေးစားလိုက်တဲ့ကလေးဟာတွင်းရိုးမျိုးဖြစ်တဲ့ခင်ခင်ကြီးကနေမွေးတာကြောင့်ကလေးကလည်းနောက်တစ်ချိန်မှာတွင်းရိုးဖြစ်ဆက်ခံရမယ်သူမှန်းသိတယ်ဒီကလေးသာတွင်းရိုးဖြစ်လာရင်ဦးမောင်ကလေးတို့မိသားစုကလည်းအခုတည်းပို့ပြီးချမ်းချမ်းသာသာနေကြုံပဲပေါ့အဲဒီလိုစိတ်ကူးတွေနဲ့ကလေးကိုမွေးစားခဲ့ပေမဲ့သူတို့ထင်သလိုဖြစ်မလာခဲ့ဘူးဗျ1939ခုနှစ်စက်တင်ဘာလ10ရက်နေ့မှာဂျာမန်တို့ကပိုလန်ကိုဝင်ရောက်တိုက်ခိုက်သလိုစက်တင်ဘာလ3ရက်နေ့မှာတော့ဗြိတိန်နဲ့ပြင်သစ်တို့ကဂျာမန်ကိုစစ်ကျင်ရခဲ့တယ်ဆိုတော့ဥရောပမှာဖြစ်နေတဲ့စစ်ပွဲကြီးဟာတဖြည်းဖြည်းနဲ့အာရှအထိကူးဆက်လာပြီးနောက်ဆုံးမှာကမ္ဘာစစ်ကြီးဖြစ်ဖို့တားဆိုးနေတာပေါ့ဥအောင်ခန့်ကလည်းဗြိတိန်နဲ့ပြင်သစ်တို့ကဂျာမန်ကိုစိတ်ကြင်ညာလိုက်ပြီးဆိုတာနဲ့ဘီလက်မှာပညာသွားတင်နေတဲ့သူ့သားကိုစိတ်ပူတာပေါ့ဗျာအချင်းတွေဟာဗယုတ်ပြည့်ဖြစ်နေတော့သားဖြစ်သူနဲ့လည်းအဆက်အသွယ်ပြတ်နေတာကြာပြီဒီကြားထဲခင်ခင်ကြီးအရေးနဲ့ကြုံဆုံလိုက်ရတော့ဒေါ်စောမင်းမှာဒေဆုံသွားတာကြောင့်ရေနသာအင်ကြီးဟာလည်းခါတိုင်းလိုစီစီကာကာမဟုတ်ပဲ6ကတ်ဒိတ်စိတ်လို့ပေါ့တစ်ဖက်မှာလည်းဒေါ်သူသားဟာသားဖြစ်သူအိမ်ကနေထွက်သွားတာဟာအရင်ကလိုစိတ်ပြေလက်ပြောက်ခဏပဲထွက်သွားတယ်လို့ထင်ပေမဲ့မောင်မောင်ဦးကတော့ပြောက်ချက်သားကောင်းနေတယ်။အိမ်မှာလည်းရှိသမျှပစ္စည်းတွေအကုန်လုံးကိုဥကျင်စိန်ကသိမ်းယူသွားလို့အခုမဲကြံတော့တယ်ဘာမှမရှိတော့ဘူး။ယောက်ျားဖြစ်သူကလည်းအရက်ပဲတောင်းနေတာကြောင့်ဘာမှအားကိုးလို့ကမရ။အလုပ်ကလည်းပြုတ်လာ။တားကလည်းအနာမှမရှိဆိုတော့ဒေါ်သူသားခမရအားငယ်ရှာတာပေါ့။အခုလဲခင်ခင်ကြီးတယောက်ရေနသားအိမ်ကိုရောက်နေပြီလို့သတင်းကြတော့သူ့ရဲ့သားများပြန်လာလိမ့်မလားလို့ညှော်နေရတာလဲအမောပေါ့ဗျာ။အဲ့ဒီအချိန်မှာပဲမြန်မာနိုင်ငံထဲကိုဂျပန်တွေဝင်ရောက်လာပြီလို့သတင်းကြရတယ်ဗျဂျပန်တွေနဲ့အတူတူရဲဘော်သုံးကြိတ်လဲပါလာတယ်ဆိုပဲသူတို့ရောက်လာပြီးတဲ့နောက်ဒီဇင်ဘာလ23ရက်နေ့မှာပဲရန်ကုန်မြို့ကိုစပြီးဘုံတွေကျဲပါလေရောဗျရန်ကုန်မှာရှိတဲ့မျက်နှာဖြူအရာရှိတွေကလည်းအကုန်ပြေးကုန်ကြပြီတဖြည်းဖြည်းနဲ့စင်မီဟာရန်ကုန်ကနေပဲခူးအထိရောက်လာပြီးမြို့အနှံ့ကိုဘုံတွေကျဲတော့တာပေါ့တနိုင်ငံလုံးဂျပန်တွေရဲ့ဘုံသာမိနေတဲ့အချိန်မှာရေနံကျောင်းမြို့မှာရှိတဲ့အင်္ဂလိပ်အရာရှိတွေနဲ့ရေနံမြေကုမ္ပဏီတွေဟာသူတို့ရဲ့ရေနံတွင်းတွေကိုဘီးလက်မြေတွေဖျော်ပြီးလောင်းပစ်လိုက်ကြတယ်။တဘောကတော့သူတို့ဟာစစ်ပီးရမယ်မှန်းသိတော့ကြံခဲ့တဲ့ရေနံတွင်းတွေကိုဂျပန်တွေအသုံးမပြုနိုင်အောင်ဆိုပြီးမြေလံစနစ်နဲ့ဖျက်ဆီးခဲ့ရတယ်ဆိုပါတော့ရေနံကျောင်းမှာစစ်မီးဆလောင်ပြီးဆိုတာနဲ့ခင်ခင်ကြီးတို့မိသားစုလည်းညောင်ဦးဘက်ကိုပြေးသွားကြတယ်။ဦးမောင်ကလေးတို့မိသားစုကတော့စစ်ဘေးဒုက္ခသည်တွေနေတဲ့နေရာကိုပြေးတော့ကလေးလည်းသူတို့နဲ့တူပါသွားပြီးလူသူ꿰သွားတာပေါ့သူတို့ကလည်းရှေ့လက်ကိုမျောကိုပြီးကလေးကိုမွေးစားလိုက်ပေမဲ့အခုလိုစစ်ဘေးဒုက္ခသည်တွေဖြစ်ကုန်ကြတော့မှန်းချက်နဲ့နန်းထွက်မကြိုက်တော့ဘူးလေဒီတော့စစ်ဘေးရှောင်နေရတဲ့ကြားထဲကလေးကပါပါလာတော့ပို့ပြီးဒုက္ခရောက်တာပေါ့နောက်ဆုံးကလေးဒုက္ခကိုမခံချင်ကြတော့ပဲသူတို့နဲ့ဘဝတူစစ်ဘေးရှောင်နေတဲ့ဥကျော်ထွန်းတို့မိသားစုစီကလေးလေးကိုပေးပစ်လိုက်ပါလေရောဗျာဥကျော်ထွန်းတို့ဟာကလေးရဲ့နောက်ကြောင်းကိုမေးမြန်းပေမဲ့ဦးမောင်ကလေးကဘာမှရေရေရာရာမဖြေခဲ့ပဲကလေးကငဘူကလေးကမိဘတွေမရှိလို့သူတို့လက်ထဲကိုရောက်လာတာလို့လိန်ပြောလိုက်တယ်ဗျ။အဲဒီလိုဖြေလိုက်တာကြောင့်နောက်တစ်ချိန်စစ်ကြီးပြီးသွားလို့ခလေးနဲ့ခင်ခင်ကြီးတို့ပြန်ဆောင်ကြရင်တော့တယောက်နဲ့တယောက်သားအမိမှမသိကြတော့ဦးကျော်ထွန်းတို့လည်းခလေးကိုအကြောင်းပြုပြီးသူတို့စီကနေဘာမှရစရာမရှိအောင်လို့ဖြေလိုက်တယ်ဆိုပါတော့ဒီတော့ဦးကျော်ထွန်းကလည်းဘာမှဆက်မေးမြန်းမနေတော့ပဲကလေးလေးကိုသူ့နာမည်လဲပေါအောင်သူ့ဇနီးရဲ့နာမည်လဲပေါအောင်ဆိုပြီးနွယ်နွယ်ထွန်းလို့အမိပေးလိုက်တယ်ဦးမောင်ကလေးတို့ကလည်းကလေးကိုသူများပေးပြီးတဲ့နောက်မှာတနေရာရာကိုသွားနေမယ်လို့စိတ်ကူးပြီး
စင်ဖြူကျုံးဘက်ကိုသွားကြတဲ့အချိန်လမ်းမှာဓမြတွေနဲ့တွေ့ပြီးအသက်ခံလိုက်ရပါလေရောဗျာ။ဒီလိုနဲ့ပဲခင်ခင်ကြီးနဲ့သူ့ရဲ့သမီးလေးတို့ကြားကအဆက်အသွယ်ဟာလုံးဝကိုပြတ်တောက်သွားတာပေါ့။မောင်မောင်ဦးဟာလည်းခင်ခင်ကြီးနဲ့ပြဿနာဖြစ်ပြီးနောက်ဖေဖြစ်သူနဲ့ပါမျက်နှာချင်းမဆိုင်ကျင်တဲ့အနေအထားဖြစ်တာကြောင့်ရေနံကျောင်းကနေမေမျိုးကိုထွက်သွားခဲ့ပြီမဲ့။ရေနံကျောင်းမှာစင်မကြီးလောင်နေတဲ့ကြားတော့မအေဖြစ်သူဒေါ်သူစာကိုသတိရပြီးပြန်လာခဲ့တယ်။သူရေနံကျောင်းကိုပြန်ရောက်တဲ့အချိန်မှာမျိုးကတော်တော်လေးကိုပျက်စီးနေပြီ။အများစုကတော့တကွဲတပြားစီထွက်ပြေးနေရတဲ့အဖြစ်ရှောင်နေတာပေါ့။မောင်မောင်ဦးကလည်းမိဘတို့ရဲ့သတင်းကိုရလို့ရညာလိုက်ဆောင်စမ်းနေတော့ငယ်တငယ်ချင်းဖြစ်တဲ့ကြော့မောင်နဲ့ပြန်တွေ့ကြတယ်။ကြော့မောင်နဲ့တွေ့မှဒေါ်သူစာနေတဲ့နေရာကိုသိတယ်ဆိုပြီးလိုက်ပို့တာပေါ့။ဒါပေမဲ့ဟိုရောက်တော့အနှစ်နှစ်လားလားကစိတ်ဆင်းရဲတဲ့ဒဏ်လူဆင်းရဲတဲ့ဒဏ်တွေကြောင့်ဒေါ်သူစာရဲ့ကျမ်းမာရေးကတော်တော်ကိုဆိုးဝါးနေပြီ။ဒေါ်သူစာတယောက်ဒီလောက်အထိကြမ်းမာရွေးတွေဖောက်ပြန်နေပေမဲ့ဥကောင်းမိုးကဘယ်ရောက်နေမှန်းတော့မသိဘူးဗျ။ဘေးမှာပြုစုမဲ့သူမရှိပဲဇေယျပေါ်မှာစောင့်နှိချုံပြီးအိတ်နေရတဲ့အဖြစ်ကိုမြင်တော့မောင်မောင်ဦးလည်းရှင်ထဲမှာစို့သွားတာပေါ့။ဒေါ်သူသားခမ ्या အခုလိုခိပြက်နေတဲ့အချိန်တေဂါနီးဆဲဆဲမှာတားဖြစ်သူကိုပြန်တွေးလိုက်ရတော့အားတက်ရှာတာပေါ့ဗျာ။ဒါပေမဲ့သူ့ကိုယ်သူကြားကြမနေရတော့ဘူးဆိုတာသိပါတယ်။သူ့ရဲ့သားကိုပြန်တွေးခြင်းနဲ့စိတ်နဲ့သာအားတင်းထားပေမဲ့တားဖြစ်သူကိုလည်းမြင်လိုက်ရရောစိတ်လျှော့ချလိုက်တဲ့အချိန်မှာတေဆုံးသွားတော့တာပဲ။မောင်မောင်ကတော့တက်နိုင်တဲ့လောက်ဆေးကုပေးဖို့လုပ်ပါသေးတယ်။ကျောင်းမောင်ကလည်းမတဆင့်ဘုံညိုထွန်းစီကိုသွားပြီးဂျပန်ဆရာဝန်တဦးကိုတောင်းပင့်ပြီးဒေါ်သူသားကိုဆေးကုဖို့လုပ်ခဲ့ပေမဲ့အချိန်နှောင်းသွားခဲ့ပြီးဆိုတော့ဘုံညိုထွန်းဆိုတာတချိန်ကခင်ခင်ကြီးကိုကဲခဲ့ပြီးအမဖြစ်သူအိမ်မှာခလေးမွေးပြီးတဲ့အထိပို့ပေးထားတဲ့ညိုထွန်းဆိုတဲ့သူပါပဲ။သူဟာဂျပန်တွေရောက်လာပြီးအင်္ဂလိပ်တွေကိုတိုက်ထုတ်ဖို့အတွက်စစ်တပ်ထဲဝင်ထားတယ်ဆိုပါတော့။သူကနေမှတဆင့်ဂျပန်ဆရာဝန်ကိုပင့်ပြီးကုသဖို့လုပ်ပေမဲ့ဒေါ်သူသားကအသက်မရှိတော့ဘူးဗျ။တချိန်ကတွင်းယုံမျိုးရဲ့ဇနီးမင်းမျိုးမင်းနဲ့တူဦးဖြစ်တဲ့ဒေါ်သူသားရဲ့ဇာပနာဟာမောင်မောင်ဦးအပါဝင်မှလူလေး9ယောက်6ယောက်လောက်နဲ့ပဲပြီးဆုံးသွားတယ်။တိုက်တိုက်ဆိုင်ဆိုင်ပဲဒေါ်သူသားရဲ့မြေပုံဟာခင်ခင်ကြီးရဲ့အဖွာဒေါ်စောမင်းရဲ့အုတ်ဂူဘေးမှာရောက်သွားတယ်ဆိုပဲဗျ။ဒေါ်စောမင်းရဲ့အုတ်ဂူကိုမြင်မှခင်ခင်ကြီးကိုပို့သတိရသွားပြီးလိုက်ရှာဖို့စုံစမ်းတာပေါ့။ဘုံညိုထွန်းကလည်းအစာပိုင်းကသူ့ရဲ့အိမ်မှာခင်ခင်ကြီးကိုကယ်ထားလိုက်ပြီးခလေးမွေးသွားတဲ့အကြောင်းကိုပြောပြမယ်လို့ပြင်မဲ့အဲ့ဒီညမှာပဲတခြားနယ်ကိုတာဝန်ပြောင်းပေးလိုက်တာကြောင့်မြို့ကနေထွက်သွားလိုက်ရတယ်ဗျဒီတော့မောင်မောင်ဦးလဲလောလောဆယ်ရေနံကျောင်းမှာပဲတငယ်ချင်းဖြစ်သူကြောမောင်နဲ့အတူတူနေရင်းခင်ခင်ကြီးရဲ့အကြောင်းကိုစုံစမ်းရတာပေါ့ရေနံကျောင်းကိုဂျပန်နေဝင်လာပြီးတဲ့နောက်မှာတော့အိမ်တွေကိုရားစရာမရှိအောင်ကိုဖျက်ဆီးကြတယ်လူမရှိတဲ့အိမ်တွေမှာဂျပန်စစ်သားတွေဝင်နေရင်အထဲမှာရှိတဲ့ပရိဘောကပစ္စည်းတွေကိုလည်းသူတို့ပြန်သွားတာနဲ့တပြိုင်တည်းဖြည့်ဆည်းထားခဲ့တယ်ဆိုပဲဗျ။အချိန်လေးနည်းနည်းကောင်းတော့ခင်ခင်ကြီးတို့မိသားစုလည်းရေနံချောင်းကိုပြန်လာတဲ့အချိန်သူတို့ရဲ့ရေနံသားအင်ကြီးကရရရာမရှိအောင်ကိုပြည့်စည်နေပြီ။ဒီတော့ယာယီနေထိုင်ဖို့အဆင်ပြေအောင်နည်းနည်းပါးပါးပြုပြင်ပြီးအိမ်ထဲဝင်နေကြတာပေါ့။ခင်ခင်ကြီးဟာရေနံချောင်းကိုစရောက်ကြတဲ့ကဥမောင်ကလေးတို့အကြောင်းကိုစုံစမ်းပေမဲ့လူတိုင်းကကိုယ့်အပူနဲ့ကိုဖြစ်နေတော့ဘသူမှသူတို့ကိုသတိမထားမိကြဘူးတဲ့။ဒီနေ့မှတော့သူတို့အိမ်ရဲ့လူယုံဥထုံးခင်ဟာဥမောင်ကလေးတို့လင်မယားနှစ်ယောက်ရဲ့တည်င်းကိုအမျော်လင့်ပဲကြားလိုက်ရတယ်။အဲ့ဒါကတော့သူတို့လင်မယားနှစ်ယောက်ကိုဓမြတွေတက်လို့သေပြီဆိုတဲ့တည်င်းပဲ။သူ့ကိုတည်င်းပေးတဲ့သူဟာလမ်းဘေးမှာဓာတန်ရာတွေနဲ့သေနေတဲ့ဥမောင်ကလေးတို့လင်မယားကိုအမင်းမတော်တာနဲ့မြေမြုပ်ပေးခဲ့တဲ့လူတွေတဲကတယောက်ဖြစ်တာကြောင့်ယုံကြည်ရတဲ့တည်င်းဆိုလဲမမှားဘူးပေါ့။ပြဿနာကသူတို့လင်မယားသေသွားပြီမဲ့ကလေးကပြောင်းနေတာပဲ။ဒါကြောင့်ခင်ခင်ကြီးဟာသူ့ရဲ့သမီးတွေကိုဓမြတွေခေါ်သွားတယ်လို့ယူဆပြီးဒီတသက်ပြန်မတွေ့နိုင်တော့ဘူးလို့ထင်တာပေါ့ဒါကြောင့်အိမ်ရဲ့ပြတင်းပေါက်ကနေခုံချပြီးကိုကိုကိုတတ်တည်ဖို့ကြိုးစားပြန်တယ်ကလေးနဲ့ပတ်သက်ပြီးခင်ခင်ကြီးတယောက်ဒီလောက်အထိခံစားသွားရမှန်းသိတော့ဥကောင်းခန်းကလည်းစိတ်လျှော့လိုက်ပြီးသမီးဖြစ်သူကိုနောက်ဒီလိုမလုပ်ဖို့တောင်းပန်တယ်ဗျပြီးတော့ဒီလိုအဖြစ်တွေဖြစ်လာရတာလဲသူ့အပြစ်မကင်းတာကြောင့်ကလေးကိုဘလုံးနည်းနဲ့ပဲဖြစ်ဖြစ်ရအောင်ပြန်ရှာပေးမယ်လို့ကတိပေးလိုက်တာပေါ့ခင်ခင်ကြီးတို့တွေရေနသာအိမ်မှာအဲ့လိုဖြစ်ပြနေတဲ့အချိန်မောင်မောင်ဦးကတော့တငယ်ချင်းဖြစ်သူကြော့မောင်နဲ့တောက်လို့စားလို့ကောင်းနေတုံးဗျရေနံကျောင်းမှာနေရတာပြင်းလို့ဆိုပြီးမကွေးအထီးသွားပြီးထရေတောက်ကြတဲ့နောက်တော့မိုးချုပ်သွားလို့ကားမမီလိုက်တော့မှဘုံညိုထွန်းနေတဲ့အိမ်ကိုရှာပြီးရောက်လာကြတယ်ဆိုပါတော့ဗျဘုံညိုထွန်းကသူတို့နှစ်ယောက်ကိုအက်ခံပြီးအဲ့ဒီညမှာပဲမောင်မောင်ဦးကိုခင်ခင်ကြီးရဲ့အကြောင်းတွေအကုန်ပြောပြလိုက်တယ်ဒီတော့မှမောင်မောင်ဦးဟာသူ့မှသမီးလေးတစ်ယောက်ရှိမှန်းတီးသွားတယ်ဗျအဲ့ဒါနဲ့ပဲနောက်ရက်မှာရေနံချောင်းကိုပြန်သွားပြီးခင်ခင်ကြီးတို့ကိုစုံစမ်းလိုက်တော့
ဂျင်နသာအိမ်မှာပြန်ရောက်နေပြီလို့သိလိုက်ရတယ်။ဒါကြောင့်ဂျင်နသာအိမ်ထိသွားပြီးခင်ခင်ကြီးကိုတွေးခွင်တောင်းတာပေါ့။ပြဒနာကခင်ခင်ကြီးဟာသူ့ကိုတော်တော်နာကြည့်နေတာကြောင့်ရှင်းပြခွင့်တောင်မပေးဘဲနှင်ထုတ်တော့တာပဲ။မမောင်ဦးကလည်းခါခါတီးတီးဖြစ်နေတဲ့ခင်ခင်ကြီးကိုဘာမှဆက်မပြောတော့ဘဲသမီးလေးမျက်နှာတော့တွေးခွင့်ရပါရစေလို့ခွင့်တောင်းတယ်။ဒီတော့မှခင်ခင်ကြီးကလည်းကလေးရဲ့အကြောင်းကိုပြောပြလိုက်ပြီးအခုအချိန်မှာသေးသလားရှင်သလားမသိဘူးလို့ပြောလိုက်မှမောင်မောင်ဦးလည်းခေါင်းဝိုင်းဆိုင်နဲ့ပြန်သွားရတော့တာပေါ့။နောက်ရမှာပဲရေနံကျောင်းမှာဥကောင်းမိုးပြန်ရောက်နေပြီဆိုတဲ့သတင်းကြတော့စိတ်လိနေတဲ့မောင်မောင်ဦးဟာဖေဖေပြည့်စုံသည်ပြန်သွားတယ်။ဒါပေမဲ့အိမ်ပေါ်ကရောက်တော့သူမမျောလင့်ထားတဲ့သူနဲ့စုံလိုက်ရတယ်ဗျ။အဲ့ဒါကတော့ခင်သန်းနွယ်ပဲ။ဒေါ်သူသားတယောက်ဆေးပေးဆောင်ရင်းဒုက္ခပေါင်းစုံနဲ့ဇေယျအပေါ်မှာအသက်ဆုံးရှုံးတဲ့အထိဖြစ်တဲ့အချိန်ဥကောင်းမိုးကတော့ခင်သန်းနွယ်နဲ့လက်ထပ်လိုက်တယ်ဆိုပါတော့။ပြီးတော့ရေနံကျောင်းကိုပြန်ရောက်ပြီးနောက်မှာလဲဂျပန်တွေရဲ့လက်ပါစီလိုတော်ကြီးဖြစ်လောက်ကန်ရင်သူတို့အိမ်ရဲ့စီးပွားရေးကလည်းပြေလည်လာတယ်ဆိုပဲဗျ။အရင်ကတွင်းရုံမျိုးဖြစ်ပြီးဘာအလုံးမှမလုပ်ခဲ့တဲ့သူဟာဂျပန်ခေတ်ရောက်တော့ဂျပန်တွေရဲ့လက်ပါစီဖြစ်လောက်ကန်ရင်သူတို့ဖမ်းလာတဲ့မြန်မာလူမျိုးတွေကိုစစ်စစ်မင်းမြန်ရတဲ့နေရာကျထားတယ်ဆိုပါတော့။ဒါကြောင့်ခေပြက်တဲ့အချိန်မှာစီးပွားတက်နေပြီးတားဖြစ်သူအိမ်ပြန်ရောက်လာတဲ့အချိန်မှာမောင်မောင်ဦးကိုဘာလုပ်ချင်လဲဘာဖြစ်ချင်လဲအတတ်နိုင်ဆုံးလုပ်ပေးမယ်ဆိုတဲ့အနေထားတွေအထိဖြစ်လာတယ်။မမောင်ဦးကတော့သူ့အဖေစီကနေဘာမှမတောင်းဆိုပဲသူ့အမေဒေါ်သူသားကိုပဲအုတ်ဂူလေးတစ်ခုလုပ်ပေးခြင်းနဲ့လို့ခွင်တောင်းတယ်။အိမ်မှာရှိတဲ့ခင်သန်းတွေကခေပြက်နေတဲ့အချိန်မှာအားကိုမရှိလို့ဦးကောင်းမိုးကိုလက်ထပ်ထားပေမဲ့သူ့စိတ်ထဲမှာတကယ်ရှိနေတဲ့သူကတညတာတွေ့ခဲ့ရတဲ့မောင်မောင်ဦးကိုပဲဗျ။ဦးကောင်းမိုးအိမ်မှာမရှိတဲ့အချိန်ခင်သန်းတွေဟာမောင်မောင်ဦးနဲ့နှီးစပ်ဖို့အမျိုးမျိုးစူးစမ်းခဲ့ပေမဲ့မောင်မောင်ဦးကတော့အတတ်နိုင်ဆုံးရှောင်နေခဲ့တယ်။သူဟာခင်ခင်ကြီးနဲ့သူ့ရဲ့ကလေးကြောင့်စိတ်တော့ကရောက်နေတာမို့ခင်သန်းတွေကိုခေါင်းနဲ့ထည့်မထားနိုင်ဘူးပေါ့မမောင်ဦးတို့အဲ့လိုအခြေအနေတွေဖြစ်နေတဲ့အချိန်မှာခင်ခင်ကြီးတို့ရဲ့ရင်းနှီးတာဆိုင်ရင်ကတော့ပြဿနာတစ်ခုနဲ့ကြုံနေရပြန်ပြီဗျအဲ့ဒါကတော့